ကျွန်တော်ဒုတက်စီချင်းနေဆိုရင်ပြောတော့ပြောပို့လို့လေဟုတ်လားမလားဟုတ်အဲ့ဒါမျိုးမလုပ်အောင်ကျွန်တော်ဒုတက်စီချင်းနေဆိုရင်ပြောတော့ပြောရမှာလေဟုတ်လားမလားဟုတ်တို့မသိလို့တည့်ရတဲ့တမင်လုပ်နေတယ်ဆိုရင်တော့ကြည့်မနေအာပြင်မနေနဲ့တော့ เนี่ยเสร็จจ้างสาลาริกาอาชินายลูไดลูทอดยาดีพญาทะเกณฑ์ลูไดมีมีนุ่นเนี่ยสิทธิ์สาขันยาดีโหท้าวรพญาไปทอดดีโตเกยฤงอารุชิตะเมียดีพญาทะเกณฑ์สิทธิ์จ้อรอมุจิโกขันยาจ้ะเอ้อน่ะเนยตั้วพูเนี่ยก้าวเกณฑ์ตั้วพูสงฆ์เพียงอ้อมมาล่ะสงฆ์เพียงอ้อมมาล่ะ လူတိုင်းတို့ထောက်ရမှာလားတရားစီရင်လူတိုင်းတို့ထောက်ရမှာလားတို့ထောက်ရအဲ့ဒါနောက်ဆုံးတော့တရားစီရင်ချင်းပြောတာလားလင်းဖြူချင်းတရားစီရင်ချင်းကိုပြောတာလားဟုတ်တယ်တချို့အတွက်ဖြစ်လိမ့်မယ်လူတိုင်းတို့ထောက်ရမှာဒါပေမဲ့ယုံကြည်သူများအတွက်ဆိုတရားစီရင်ချင်းရှိသေးလားမရှိပါဘူးအပြစ်စီရင်ချင်းတရားစီရင်ချင်းပေါ့အပြစ်စီရင်ချင်းမရှိတော့ဘူးလို့ပြောတယ်အဲ့ဒါခွဲခြားဖို့လိုတယ်နော် ခွဲချတတ်ဖို့လိုတယ်ယုံကြည်သူများအတွက်အပြစ်စီရင်ချင်းရှိသေးတယ်ဆိုခရစ်တော်ခန္ဓာဘာဖြစ်သွားပြီလဲအချင်းကြီးဖြစ်သွားပြီဒါပေမဲ့ခရစ်တော်ရဲ့အပြစ်စီရင်ချင်းခန္ဓာပေးတာကိုမယုံကြည်တဲ့လူတွေကြတော့ခံရအောင်မလားခံရအောင်ခံရအောင်ပါအဲ့ဒါခွဲချတတ်ဖို့လိုတယ်နောက်တော့မှလူတိုင်းကခရစ်တော်ကိုနှုတ်နဲ့ဝန်ခံရမယ်ဟုတ်လားမလားသခင်ဖြစ်ပါတယ်လို့အခုကျွန်တော်ကတော့ကြော
ี้ยมาวิ่งขันได้ไม่ยงจีตัวนี้อ่ะมาวิ่งขันได้บ่ดีโลรีเนี่ยก็ลงวิ่งขันมาล่ะวิ่งขันยามเนี่ยจริงใจปริญญาจีชิมาโกโรรีตะเคียนขึ้นมาได้แล้ววิ่งขันเอามาเพชรเจ้าอโคอัตเตศีโนวิ่งขันได้ตาก้าวเนี่ยได้มั้ยคริสต์โดรโจาไล่ตาเนี่ยมาจาฉินได้รู้สินะอเมริกันคริสเตียนนี่ก็เลยวนโดวิ่งขันเนี่ยประสัดเนี่ยโปโลเนี่ยตะเกมฮอลเอราแลเปลี่ยนวิ่งขันเนาะอคูปอๆเป็ดๆเนี่ยตะเคียนพญาโกวิ่งขันเนี่ยโหลนี่แหละตะนี่จ่ายเปลี่ยนวิ่งขันโปโลเลยแซ่โลท่อจังมาโลนี่ยะโคมาสาอยู่อะชิงๆไม่สิจ้อไม่สิเป็นนี่จ้าโกอะยีโกชิงๆนี่เลยเสียคว้นมาอยู่เสียคว้นไม่สิสิมิจังตาอยู่สิจ้าโกอะชิงๆสิจ้อเลยสรากาอภิชาเดี๋ยวเนี่ยเดี๋ยวพี่เสียมล่ะไม่ใช่ไม่ใช่อ่ะกูเอ๊ะดิโลเว้ยพี่ไม่ซีมไม่ไม่ใช่ไม่ซีเป็นนี่พี่รออ่าทีมนี้เลเซียฤกูอ่าจนเราไม่ลุกขึ้นอย่างตริฐาทีมนี้ตีซอกเสียเนี่ยทีมนี้เลเซียสรเราไม่ใช่ทีไล่ได้แต่จองตีซอกได้เลยทีได้แต่จองเลเซียเลเซียอ๋อตายกูจนเราอ่ะตวินโตพี่รออ่าตีดีชาชาเอาโกทุไล่เลยสิบาลุบาผิดตะเลยไข่ก็ล่ะตีสอดเลยไม่หลุดออกกูเลยติเป็งโกเลยเจอเราดุยตูพี่รอไซไล่เดตีชาพูไล่เลยสวยไข่ก็ล่ะเอราทีมีบาผิดตะเลยตีสอดเลยทีเลยนะตะคูก็รอดีโลทีไล่ดาเนี่ยโดนไล่ดาเนี่ยบาไม่ตัวเลยเลยตัวเอราทีมีเลเสียเอาขอเลยเอราเนี่ยเอาเดะตะชูလူရမတိမှာဆိုလို့ထီမီ၄၀ထီမီတီဆောက်စီတာကျွန်တော်တို့လူတယောက်ကိုစကားပြောလိုက်တာနဲ့လဲသွားတယ်ဆိုရင်အဲ့ဒါမကောင်းအောင်ကျွန်တော်တို့လူတယောက်နဲ့တွေးလိုက်တာနဲ့ကိုတီဆောက်တယ်အဲ့ဒါကောင်းတယ်လေဒါတော့ကျွန်တော်တို့လူတွေနဲ့တွေးတိုင်းတွေးတိုင်းနေမှာဖြစ်ရမှာလေတီဆောက်စီရာဖြစ်ရမယ်တီဆောက်စီရာပဲဖြစ်ရအငယ်ဆက်လေးအဘေသာမြတ်ပဂရိအတိုင်းမငင်ညူကြောင့်ကိုငါတို့ဒီတခင်ယေရှုကိုအမိပြုလျက်သဘောကျရဲ့အမှန်သိဤသို့တော်လည်းညင်ညူဒီကိုအချင်းတို့ဒီထိသို့တော်၌ညင်ညူဒီ
ညှို့တဲ့အစာရှိတယ်မညှို့တဲ့အစာရှိတယ်နော်ဆိုလိုတာတော့ဒီဥစ္စာကညစ်ပတ်တာပြောတာမဟုတ်ညှို့တယ်ဆိုတာဝိညာဉ်ပိုင်းကနေပါတော့အဲဆိုတော့ကအဘယ်အစာမြတ်ပဂတိတိုင်းမညှို့ကြောင်းကိုငါတို့ဒီတခင်ယေရှုကိုမြှို့လေတဘောကြရအမှန်တည်းဒါပေမဲ့အဲ့ဒါကြောင့်ညှို့တယ်တန့်ရှင်းတယ်ဆိုတဲ့ဥစ္စာဟာကျွန်တော်တို့အပေါ်မှာမူတည်လာတယ် ညိုတယ်ထင်းပါဖြစ်တယ်ညိုတယ်ညိုတယ်တန့်ရှင်းတဲ့ထင်းရင်တန့်ရှင်းတယ်အခုကျွန်တော်တို့မဆာတာကတော့ကျန်စာတည်းပြောတာရယ်ကျန်မာကြီးအတွေ့ရယ်အခုပေါင်းပြီးတော့ဟုတ်တော့မလားဆင်ကတေနိငေကိုဒီတေစားတော်စာကြောင့်စိတ်နာရတယ်တေနိမေတ္တာတရားကိုမချစ်ခရစ်တော်ဒီအသေးခါတော်မူသောဂျေဇုတော်ကိုခံရတော်သူကိုတေနိအစာဖြင့်အကျိုးမနေစေ ကောင်းပါလေကောင်းပါလေကြိုက်တယ်လို့ပဲကြိုက်တယ်လို့အတွက်မကြိုက်တယ်လို့အတွက်ကောင်းတော့ကျွန်တော်တို့ဝက်သားစားတဲ့တော့ကြောင့်ကောင်းကင်နိုင်ငံတော်ဖို့ရန်အဟံတားရှိသလားရှိပါဘူးကောင်းကင်ဝက်သားစားတဲ့လူတွေကောင်းကင်နိုင်ငံရောက်မယ်လို့ရှိသလားရှိပါရှိပါတယ်ကောင်းကင်ရောက်သွားမှာဒါပေမဲ့ဝက်သားကဘာဖြစ်တာလဲ ညှို့တယ်ညှို့တယ်အဲ့ဒါပြောတာအဲ့ဒါကြောင့်အဲ့ဒီစားလိုက်တဲ့အတွက်ငါတို့တခါနဲ့ညှို့သွားပြီဆိုတာဖြစ်ဖို့မဟုတ်ပဲနဲ့ဘောတော့မလားအဲ့လိုဓမ္မဟောကာလလိုလူမျိုးမဟုတ်ပဲနဲ့ကျွန်တော်ဘာကြောင့်မစားရလဲဆိုတော့ဝက်သားမကပါဘူးဘေးအသားမအစီမစားတော့ဘောတော့မလားဘေးအသားမအသားလေးပဲစားတယ်ဘာကြောင့်လဲဆိုတော့ ကိုခါတာအတွက်မကောင်းကျန်စာဖရာခင်သားလည်းအဲ့ဒါကြောင့်မစားခိုင်းတာလေဒါကြောင့်ကျွန်တော်တို့စားတော့တို့များစိတ်မနာရအောင်လုပ်ရမယ်လေတို့များကိုမစားနဲ့လို့တားရမလားကျွန်တော်တို့ကျွန်တော်တို့မစားအောင်လို့ပြောလိုက်ရုံနဲ့တို့လိုက်ရှင်လိုက်မလိုက်ရှင်မလိုက်နေဘောဟုတ်တော့မလားအဲ့ဒါကျွန်တော်လည်းမစားရဘူးလို့ဘယ်သူမှမမြစ်တာဘူးဒါပေမဲ့ ကျွန်တော်မစားတဲ့အကြောင်းကိုတော့မကောင်းတဲ့အကြောင်းကိုတော့ကျွန်တော်အမြဲတမ်းပြောတယ်ဝက်သားမကအောင်ကျွန်တော်ပြောတာအများကြီးเนาะဘာကြောင့်လဲဆိုတော့တိုးတက်တဲ့နိုင်ငံမှာဆိုရင်ဩဒီယောဂာများတယ်ယောဂာများတယ်ကျွန်တော်အဲ့လိုရှောင်ရင်းနဲ့တောင်မှအခုတန်တရားရှိလာတယ်ဘာလဲဆိုတော့ကျွန်တော်စားတဲ့ဥစ္စာတွေထဲမှာအစီရအများကြီးပါသေးတယ်เนาะ အဲ့ဒါမှရှောင်နေလို့ဆိုအိုးတအားကိုဟုတ်စာဖြစ်လာတယ်ကျွန်တော်စားလို့မတတ်တော့နောက်တကယ်ပဲအခုတော်တော်ကျွန်တော်အခုတော်တော်ဆိုတာတရရင်ရရှိပြီအကျော်ချင်းနေကြိုက်လာတော့အဲ့ဒါဘာဖြစ်လဲလို့ကျွန်တော်မခံစားဘူးခုဆိုနေရတော့ရှိသေးတယ်ဘာဖြစ်လဲနိဒိုင်းမေအောင် အဲ့ဒါနိဒိုင်းခံစားခြင်းခံစားခြင်းအစားတောက်မှာစင်ခြင်းဖို့လို့လိမ့်မယ်ထင်တယ်အလုပ်လုပ်အလုပ်လုပ်တော့ဘယ်လိုလုပ်လဲဆက်ဆက်ဟုတ်ပြီကျွန်တော်ရဲ့အစားတောက်ကြောင့်ကျွန်တော်တို့တို့များကိုထိခိုက်စေရမလားမကြိုးမနေစေရအောင်ဟုတ်လို့မလားကျွန်တော်တို့အစားတောက်ခြင်းကိုတော့ကိုဟာကိုပြောဖို့လို့လေတို့များဝင်ကျွန်တော်တို့ဒါနေတိုင်းမစားဘူးတော့ပြောတာအားမနာနဲ့ဒါပေမဲ့တို့လည်းမတအား စားလိုက်တယ်ဆိုရင်မတားနဲ့တို့စိတ်တဘောနဲ့တို့စားတာပဲဒါပေမဲ့မစားကောင်းကြောင်းတော့ပါလို့အောင်မလဲပြောပြရုံပဲအငယ်ဆက်ချက်တင်းတို့ဒီအခွင့်ရတဲ့မှောင်မှောင်ပါကဲရဲ့ဆရာအကြောင်းမရှိစေနဲ့အခွင့်ရတဲ့မှောင်မှောင်ပါလေအဲ့ဒါတို့များကိုကဲရဲ့ဖို့ချင်းနေစေလက်ရှိကဲရဲ့ဆရာအကြောင်းမရှိစေနဲ့ကျွန်တော်တို့အခွင့်ရတယ်ဆိုတာဘာမဆိုအခွင့်ရတယ်မလား เออสรเราเปียวขึ้นยาได้เอ้อล่ะแกเยเสียมาปายเอาซ้าขึ้นยาได้เอ้อล่ะแกเยเสียมาผิดอ่ะกูลุกขึ้นยาได้เอ้อล่ะตัวเมียแกเยเสียเสียมาลุกไหนเลยเลยลึกละเดจนเราละละงาลุกชินตาลุกเหมือนซะมาลุกเนี่ยอ๋ออโคตะติขันจิตยังกาวเลยตัวเมียโอตะติขันตะละกูว่าตะคาเรเนี่ยอจิตไม่กาวผู้ส่วนประสัดเจียนเนี่ยส่วนเอ้อล่ะแกกาวล่ะ မကောင်းဘူးအဲ့ဒါမကောင်းဘူး
te tiro khane kasine ra ara kai dala ma kai bu ara le no lo wala te tiro khane taya lo ho ni le no pul bi po ni le ko dai atat ta ne man ni bu ara ke ye sia shi dala shi le ara byo da ta chin lo so de no lo wala da bi me byo sia shi de ma ho bu chan lo atat ta ဘယ်သူမှတော့ပြည့်စုံတာတော့မရှိနိုင်ပြီမယ်လို့ကြိုးစားရမှာလေတနေ့တက်တနေ့မနေ့တက်တနေ့နာပူရတော့ဝိညာဉ်သဘောရှိရမှာဒီဒီနေ့တက်နောက်နေ့ဆိုရင်ပူရတော့ဝိညာဉ်သဘောရှိရအခုကတော့နေ့တိုင်းအတူတူပဲဆိုတော့မထိုးတက်ဘူးနောက်တချို့ကျတော့နေ့တိုင်းအတူတူမဟုတ်ဘူးပူပူဆုံးယုံလာတယ်အဲ့လိုမဟုတ်ဘူးဒါကြောင့်တင်းရဲ့အခွင့်ရပြည့်မှုမှာကဲရစရာအကြောင်းမရှိစေခြင်းမှာတတိပြောရအောင်နော်။ဒါကြောင့်ကျွန်တော်ပြောချင်နိုင်ပြောမလား။မပြောနဲ့လောက်ချင်နိုင်လောက်ရမလား။မလောက်နဲ့တောချင်နိုင်လည်းမတောနဲ့။နော်ဆရာနေနဲ့ဟိုဒီတောက်ရီတဝေဖို့ရတဲ့ကိုအရက်ဆိုင်ထဲမှာဝင်သွားတယ်ဆိုရင်ခင်ဗျားတို့ဘယ်လိုမြင်မလဲ။ဟာဆရာမောဆေးစားတော့ဘာဖြစ်ပြီလဲ။ပြောစရာ။ဒါကြောင့်တောင်ရင်တန်ဝင်လည်းပဲမဝင်ရမှာလေခရောတာတခြားနေရာမှာဝင်ပါအရက်ဆိုင်မှာတွားဝင်စရာမလိုပါဘူးအရက်ဆိုင်မှာတောင်ရင်တရှိသလားရှိတယ်မတိရလို့တော့မလို့ခြင်းမလားခင်ဗျာအရက်ဝင်တယ်လို့ခြင်းမှာအရက်ဆိုတာကလည်းတချို့ကကြည်နေတယ်ဟုတ်တော့မလားအယောင်ရှိတော့မဟုတ်ဘူးကျွန်တော်မင်းကင်းမှာတွားတော့ကဟောအဲ့ဒါမင်းချင်းမင်းကနောက်နေတယ်လေတောက်ရီကိုဂျီရွတ်ချက်ခတ်ချင်တာနဲ့တင်းမောနာတော့တခါနဲ့ပလင်းနဲ့ထွက်သွားပြီးတော့အမြန်တခါနဲ့ငါနဲ့အဖွားတရားပေါ်မှာဖွားတရားကမသာဘဲနဲ့ဟုတ်ပါနေတယ်နော်ကျွန်တော်ပြန်လာတော့သူနဲ့ပြန်ပြစ်တွင်းတာတော်တော်လေးလိုပဲပြန်ပြောတော့တာနော်အဲ့ဒါတော့ထင်လွဲတာကျွန်တော်ကအရှက်တော်ဝေတာမဟုတ်ဘူးတခါနဲ့ဒီတောက်ရီတောက်ရီကိုတွားခတ်တာတော့မတော့ဘဲနဲ့ကိုမနိုင်ဘူးအဲ့တော့ကျွန်တော်တို့အခွင့်ရတဲ့အမှုမှာပြောစရာရှိရမလားမရှိရဘူးဘာမဆိုလေနောက်ကျွန်တော်တို့မှာအားနည်းချက်ကဘာလဲဆိုစိတ်ထဲမှာရှိတဲ့ဥစ္စာတအားပြောချင်တာပြောတဲ့မပြောတဲ့ကိုဘာဖြစ်တယ်လဲမခွဲဘူးမစင်ချင်ဘူးပြောလိုက်ရင်တို့ဘယ်လိုခံစားမလဲဆိုတာဘာဖြစ်တယ်လဲစဉ်းစားရမယ်ကျွန်တော်တရားဟောတဲ့ခါမှလည်းခမဲတို့ထိသွားတာထိသွားနိုင်လောက်တဲ့ဥစ္စာကိုကျွန်တော်ပြောတတ်တယ်အဲ့ဒါတခါလေချက်ပြန်နောင်တိုက်ရတယ်ဩတို့ခံနိုင်ရှိပါမလားတမင်တက်တက်မဟုတ်ဘဲနဲ့ကြုံကြိုက်တယ်လေဟုတ်လားမလားကျွန်တော်ကြုံကြိုက်လို့ပြောသွားတဲ့ခါမှဩဟုတ်သားလေဟိုလူကအဲ့လိုအချီတို့ချီနဲ့ကြိုက်တယ်ဆိုတော့မှအဲ့ဒါမျိုးတော့မတတ်နိုင်ဘူးလေဟုတ်လားမလားဒါပေမဲ့တယောက်ချင်းကိုတော့တရိထားရမယ်အများနဲ့တရိထားနိုင်တော့ကောင်းတာပေါ့နော်တရိထားလို့ရင်လည်းမကောင်းတော့အငယ်ဆက်ကုန်းနဲ့ပြာခင်းနေနိုင်ငံတော်ကြီးအစားအသောက်နိုင်မတည်ဖြောင်းမချင်းရင်းတက်ချင်းသာရှင်တော်ကြီးရောအဖြစ်ခံရဖို့ဝမ်းမြောက်ချင်နိုင်ဒီဒီဒီဒါကြောင့်အစာတချို့ဆိုအစာအတောက်ကိုပဲဂယုစိုက်တော့တာလေဟောတော့မလားအစာအတောက်ကိုပဲမဲ့မဲ့ဆုံးဖြတ်တတ်ကြတယ်ဆိုတော့အာတို့အဲ့ရာမျိုးစာတတ်တယ်တောက်တတ်တယ်ဆိုတော့အာဘောနဲ့ကဲတော့မဟုတ်ဘူးလို့ဆုံးဖြတ်တတ်တယ်နော်ဟောတော့မလားဒါကြောင့်ကျွန်တော်တို့အစာအတောက်နဲ့မဟုတ်ဘူးကောင်းကင်အဘုရားသခင်နိုင်ငံတော်ဟာဖြောင်းမချင်းအဲ့ဒီဖြောင်းမချင်းကဘာဖြောင်းမချင်းလဲသိလားလူဖြောင်းလူရဲ့ဖြောင်းမချင်းလားမဟုတ်ဘူးဖယားရဲ့ဖြောင်းမချင်းငင်တက်ချင်းရောဘယ်သူဆင်းရနေလာတာလဲဖယားဆင်းရလာတဲ့ငင်တက်ချင်းတန့်ရှင်းတော်ဝင်ရောအဖြစ်ဟုတ်လားမလားအဲ့ဒါတွေအဖြစ်လာရတဲ့အာဟာဖြစ်တယ်တဲ့ဖယားကနိုင်ငံတော်ကကျွန်တော်တို့ဟိုရှောင်းပြီးရှောင်းတဲ့အကြောင်းမဟုတ်ဘူးရှင်းတော့နော်အာဒါရှင်းတော့လွတ်လပ်သွားပြီကြိုက်တယ်လွတ်လပ်တော့မယ်မရဖယားဆောက်ဟုတ်သလားမဟုတ်ပါအဲ့လိုလည်းမဟုတ်ဘူးကျွန်တော်တို့လွတ်လပ်ရေးလိုင်စင်ပေးတာမဟုတ်ဘူး limit out limit ထဲမှာအခုဒီမှာရှိပါစင်ဘယ်လန်ပိုင်နဲ့မောင်းလို့ရလဲဒီမှာ40 40လား45လား40နဲ့မောင်းနိုင်တဲ့နေရာမှာ45လောက်မောင်းဘာမှမဖမ်းဘူး
50 จ่อล่ะเนี่ยบาเพิ่นออกมาแลท่านเนาะมาฉิชิผ่านออกมาเอ้อล่ะลุ่มไม้โกบาเพิ่นตะแลมาต้องกันโหลเตมาอะข้าวตะยามองอีเล 40 เนี่ยมาบาพังโกมาพังโหลตะข้าวงาอะ60หน้ามองจิฉิชิผ่านออกมาเอ้อล่ะจองจนเราลุ่มไม้โกบาลุ่มตะยามาแลต้องกันอะต้องปิ้วไต่เนาะตะเกลุ่มละตะล่ะลุ่มละเดมาต้องไต่เนาะบาเพิ่นตะแลมาลุ่มละโบตะฉี่แท้เนี่ยโกมิดออกมา ถ้าเจ้ากามเอาได้คํามาแล้วขบัดบาลุออกมาแล้วไปอ่ะแม่อ้าวอัจฉิมาปาบ่ลุออกมาล่ะมาลุออกบ่นอกมาถ่ายได้โหลนี่แล้วบาลุออกมาแล้วไปครับไปอ่ะแม่เนาะอัจฉิไปขบัดไปอ่ะแม่หุดล่ะอาตมาโหลนี่ด้วยขบัดพัดปุโหลดล่ะโหลนี่ด้วยเจ้าบาลุไปได้ครับไปจัดท่าล่ะอะกั่ว อะก็ละชื่อซงในยอกเวปัดติรอจันเนะนาวะโหลนี่เราบ่ปัดต่อไซต์ตะโหลชื่อเอ้อเราบ่ฮอกละไลก็ต้องปิ้วใจยาเก้เสร็จชิโทโหลจิตฤทธิ์ครับต่ออีอมุโกสร้างเยตอตุรีพญาทะคินชื่อนายเนี่ยแต่ป่วยโหลฤทธิ์ชีมวนป่วยผิดอีอะแทกะไดจิตเนโหลเนาะคริสต์เราหมู่ก็สร้างเยตอตุ ครับตัวเนี่ยหมู่โอสังเยตตอตุกูอั่วตั่วอัตตมะศีลเบตุอั่วตีตะแลครับตัวอั่วกูอั่วมาตีเบตุอั่วตีตะแลครับตัวอั่วมุสลิมนี่จอมบะเบตุอั่วตีตะแลอะล่ะตัวเบตุอั่วตีตะแลอะล่ะตัวรู้ว่าเราเป็ดตาตะล่ะเป็ดตาเลยจนเรารู้ว่าเราเป็นโนเนี่ยเลยนี่แหละมาเป็ดตาบ่เปียวไปรอเป็ดโลเนี่ยไม่เอาอย่าช่วยไปรอฮอดออกมาล่ะ จะน่าสวยน้องเลยเปียกกว่าเปียกไหนมั้งเอ้าเจ้ามุสลิมเราเปียกเลยตีแล้วตีเยอะแล้วตัวรู้อ่ะตีเยอะเลยชินแล้วชินเยอะแล้วเอ้อะคุณจะน่ารู้ใครอย่างนี้เอ้าพิมพ์เมสซิ่งกับบาลงาคริสต์ตีตัวมั้งล่ะตีตัวมั้งอะคุณตะยุปีมาตะยุปีอะยงจีตัวมีอะไรตัวรู้มิชชันนารีหรือชีดงาเอ้ารู้มั้งบุญอ๋อ มิชชันนารีก็ท่องกูอย่างงาเสร็จปวงจีนแล้ววันนี้ทุกไรเลยเอเรียนี่ซาบิรอตัวรู้ตูเต็ดลาราลิปปองอะกูเสร็จบ่าวชีตัวเลยเช่าเสร็จแล้วด้วยมาจะโค้งทุกเต็ดลาราแต่เจ้านิกเซ็ตหมดมีอะไรเลยบาพี่เลยเลยแหละเอ้อล่ะมิชชันนารีเนี่ยตีนพี่แค่ล่ะมิชชันนารีมาชิรอมาเวตูเต็ดล่ะนิกเซ็ตมาเลยจะนอนรู้เลยที่มานิกเซ็ตหมดจูซุยก้าวแม่ที่ กูรู้จะนอนรู้กูนิสัยป่ะเอ้อล่ะมาไปจะนอนรู้จะยุบปีดูเบ้นูจ้าเลยไหมมาเข้าห้องละตองเย็นดูชีวะมันนิสัยเข้ามาบาพี่มีเจ้าเฮ้ยนี่เรามันนิสัยเต็มหมดพยาเจ้าหนอมาลาโร่เอ้ยตัวเมียนิสัยนอนดีพยาเจ้ามาไปตัวมาลามาลามาลาโร่เนาะก็พี่เนี่ย มาหูบุรุษดอกเปียวมาจนเจ้าหมู่เด้โอ้กะยินตอเด้มาทีเนี่ยเบ้โหสิเนี่ยมาพี่สิเนี่ยเนาะสิตาเลยเปียวล่ะตะคาเนี่ยพญาเจ้าชิกูเด้หลูเด้กงลงโกตะคาเนี่ยตะปงเลยอ่ะโหสาลงไปรอแกคริสต์อ่าอั่วมาอติเอ๋อเลยไม่ยงรู้ไม่ยงรู้กูงี้เปเลยสวยเลยกงลงถั่วตั้วจ้ะถั่วตั้วจ้ะเลยเออเนี่ย ติ้งจอมมาตัวอู้เรือหลูตะคาเนี่ยพญาเจ้าตองติ้งไม่ยอมอู้เรือหลูไอ้นี่ยอมได้หลูก็รอตอนนั้นงาโรคริสต์ตองด้วยอัตชีเนี่ยสรุปมาตะคาเนี่ยตูจะจันเนี่ยหลูนี่จ้ะรออายไข่ขันเด้เปาะเจ้าเนี่ยสรุปมิ้นหนูอู้รีเนี่ยไอ้หลูจ้ะรอกางๆมองๆมาเลยเปลี่ยนเลยเปลี่ยนเลยจ้วยๆไม่จริงหา เออเดี๋ยวจะนั่งเล่นสันต์ตายเขาไม่ใช่จุดเดียวเราไม่เอาเออตอนนี้ตัดเมสุยนอจะนั่งเล่นตรงนี้มาแล้วปอเอาตู้เนี่ยอาศิษฐ์บาเก็บเก็บออกมาแล้วโอ้โหนี่เงินเลสุต้องยาวเออนี่นั่นนี่สุต้องนำมาพิโอเนอ ไปย้อนในนาด้วยยาวะเยลโลปิกนี่วะ
อ๋อเองก็นี่เองก็นี่น่าถามรู้ยาราก็คิดล่ะเออไอ้ก็คิดกองมาเอ้อเจ้าเจนเราอ๋อดีพยาเจ้าตัวเรามาหมอบอกหมอบอกทีวีเทเนี่ยอะยาสิเด้พี่ก็มาเนาะเอ้อเจ้าเจนเราเลยอะยานลุลัดเด้อเจ้าอะยานปกเป็ดเจนเราอินเอ้อเจ้าสู้ตองน่ะแล โอ้ดุขะเมียวๆกาควยบาลูอเมียนตองတော့เบดุขะไปတော့มาเด้กองจี้เบตองนี่ล่ะโอ้กูတော့ตะคาลีเล่นุสนิกเสร็จบ่าวเอ้อกูก็တော့ไม่กังล่ะเออมากูတော့จนบ่เป็นနိုင်มาอากูနိုင်เด้อกูก็တော့จนบ่เป็ดล้นเด้บ่จ้องเลยสรอกโอ้ซะผิดล่ะเอ้อแล้วตุ้ยเบ้ โอ้ประมาณยาสุนีก็ตัดชินနိုင်น่ะอะคูตะยุบีมานิเสร็จได้နိုင်งานนี่มานี่รู้ยะล่ะยาเด้อะคูนอร์ทโคเรียมาจนอะนอร์ทโคเรียมาตองมาชิบีเด้เนาะตัวปูจั้นน่ะเลยตะยุบแท้ตะคออะยาจั้นเนี่ยอะคูตะยุบปิยุษาริยะดะลောက်มาจั้นดออูทีเนี่ยนอร์ทโคเรียษารามาจั้นมาอะคูมาจาติกินน่ะเลยออสเตรเลียมิชชันนารีตะยุบพานตัวเลยพอละมาจาติล่ะ เออเจ้านอร์ทโคเรียมโลเมียวมาพยาชิคุยเอราตรุดับปู่ปะลากาวอกงม่องดอมพอโหเลยย้ายได้หรือว่าแต่มาพออองก็กงลงย้ายพอละมาเจ้าน่ะสรตรุเนี่ยน่ะตุ้ยตัวไปบาละบะคันมาเลยท่านตามาเอดโลเนียမျိုးมามาเจ้ากาวนี่ถั่วตาจนรอรอปอเรเจ้า ชินจอกจอกเลยนะอาจจะพูดจอกมากก็ชินตัวเนี่ยก็ชินจอกเลยก็กาวเลยชินจอกเลยก็กาวเมียไม่รอปอไม่รอบ้ามาต้องไปตัวมาทรัคก็พี่เนี่ยไปตัวมาลบไปจะไม่รู้ตัวเนี่ยก็ชินเนี่ยจอกเลยก็ติ๊ดๆเนี่ยก็เอกาเอาไว้ไหนนะแกเสกโก ထို့ကြောင့်ငင်သက်ခြင်းနဲ့၎င်းအချင်းချင်းတိဆောက်ခြင်းနဲ့၎င်းရှင်သောအရာတို့ကိုမြင်အောင်ပြောကြတော့ဘာမြင်အောင်လဲရမှာလဲငင်သက်ခြင်းငင်သက်ခြင်းဆိုတာငင်ငင်သက်သက်နဲ့နေဖို့ပေါ့နော်အဲ့ဒါမြင်အောင်လိုက်ပါဆိုတာငင်သက်စွာနေကြပါလို့ပြောခြင်းဖြစ်တယ်ဘယ်လိုမှငင်သက်စွာနေနိုင်မှာလဲဘုရားဥစ္စာဘုရားဥစ္စာမှာခေကောင်းပြီ တရားနေတခါနဲ့မတရားအောင်ဥစ္စာဖြစ်နေဘယ်လိုငင်တက်နိုင်မှာလဲပြောပါဦးအဲ့ဒီအသေးစိတ်ပြောမှဖြစ်မယ်မတရားခမရဟိုတရားဆွဲတရားတရားဆွဲနေတယ်လေတရားရုံးတော့မရောက်ပါဘူးဒါပေမဲ့အမေမင်းနာပုံဝန်ကြမှာဆိုဆိုညာနေတယ်ဘယ်လိုငင်တက်နိုင်မှာလဲကျွန်တော်မတိလို့ပဲဆိုပြီးတော့အော်မတိလို့ပဲဆိုပြီးတော့ကျွန်တော်မပြောတော့နဲ့ကလေးလေးပဲကလေးလေးပဲဆိုတော့မှတောင်းကြည့်တယ်လို့ ဟုတ်တယ်အဲ့ဒါမျိုးငြိမ်သက်တယ်ဆိုတာကအမှန်ကငြိမ်သက်ခြင်းဒီအပြင်မှာလာအထဲမှာလာအထဲမှာပြည့်တနာလေးပဲမှာလဲအထဲမှာပဲအဲဒီဥစ္စာခရစ်တော်အုပ်စိုးခိုင်းလိုက်ရင်ကျွန်တော်တို့ဒီငြိမ်သက်ပြီးသားနေရာမှာနေခိုင်းတာမဟုတ်ဘူးစဉ်းစားကြည့်ခရစ်တော်ဒီတော်ထဲမှာပဲတော်တာလား တော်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 
standard เนี่ย มันเนี่ยโหลอัดในญาติมา ย่าနိုင်ในญาติมา กู standard เนี่ยมั้ย ไม่ย่าနိုင်ในญาติมา ပဝန်းကျင်တဲ့ခြေနေရနေပြီးတော့တို့ကိုပြန်မြင့်တင်ပေးရမယ်။နော်။ကိုယ်စိတ်တိုင်းကြတော့ရှိမလား?ရှိနိုင်ဘူး။ကိုယ်စိတ်တိုင်းပဲအရာမှမရှိနိုင်ဘူး။နော်။ဘာကြအထာမတူကြဘူးလေအကြိုက်မတူဘူးလေအမြင်နဲ့မတူဆိုတော့ကအဲ့ဒါကိုစိတ်ကြိုက်အကုန်လုံးနေခြင်းနဲ့ဆိုရင်တော့ဘယ်သူမှတိတ်တော့မှာမဟုတ်ကျွန်တော်။ဒါကြောင့်ကျွန်တော်တို့ပဝန်းကျင်တဲ့ခြေနေရနေပြီးအဲ့ဒါကိုပြန်လဲပြီးတော
suit down jin ne tat ti khan jin na phin na a chin chin ti sao chin ne la gao
အချင်းချင်းဘာဖြစ်ရမှာလဲဒီဆောက်ရမယ်အချင်းချင်းတည်ဆောက်ရဆိုတာပါလေအာပြေအာတိုးတက်အောင်ကိုလုပ်ရှင်းနော်တိုးတက်အောင်ကိုသူတို့ကိုကိုငီမဆာရကျွန်တော်လည်းတတ်နိုင်သမျှခင်ဗျားတို့တိုးတက်လာအောင်ကိုငီမဆာတယ်နော်ဒါပေမဲ့အများကြီးလူသိတယ်ကျွန်တော်တို့မှာဒီဖယားเจ้าထိမ့်သိမ့်ကြီးမဆာ၍ခုံစီတာတို့မဆာ၍တပြက်စီလဲတာပစ္စည်းတွေကိုထားတူတာမဆာအကုန်လုံးကျွန်တော်တို့မှာကယုတ်ဆိုင်ဖို့လိုတယ်အဲ့ဒါဘာကြောင့်ဖယားเจ้าကယုတ်မဆိုင်လဲဆိုတော့အိမ်မှာလည်းဖြစ်တယ်လို့နေကြလို့ပဲအိမ်မှာလည်းကယုတ်မဆိုင်လို့ပဲဖယားเจ้าမှာကယုတ်မဆိုင်လို့အိမ်မှာလည်းကယုတ်မဆိုင်လို့နော်ခလေးတို့ငယ်တွေလည်းချင်းသိမ့်မှပဲသူတို့လည်းရင်ကြီးလာတယ်သိလားအဲ့ဒါကိုအရင်ပဲဒီတိုင်းပဲဆက်ထားမယ်ဆိုရင်အိုးအကုန်လုံးဆုံးညာပြီးတော့ဘာမှလုံးဖြစ်မှာမဟုတ်ခလေးတွေလည်းထိမ့်တိုက်ရဲ့ငိန်သက်တယ်မထိမ့်တိုက်ရင်ဆုံးညာနဲ့တယောက်ထဲနဲ့ကိုအကုန်လုံးမြောင်းဆန်နိုင်တယ်အိမ်အကုန်လုံးဝင်တော့အဲ့ဒါကိုပြောလို့လည်းမရဘူးမဆုံးမတတ်လို့တချို့မှာဆုံးလဲမဆုံးမလို့ဖြစ်တယ်နော်အဲ့ဒါခါမှာတော်မီမတော်လို့သူများပြောလဲမကြိုက်သေးဘူးပြက်လာကအဲ့ဒါပူဆိုးတာခလေးကဆိုးတာချက်မိဘကိုယ်တိုင်ကိုအလိုတအားလိုက်လို့လို့အဲ့ဒါကြောင့်ပြောကိုပတ်ဝန်းကျင်ကိုဘာလို့ဆေးရမလဲကျွန်တော်တို့ဟာငင်းတက်စနိုင်ဖို့ရဆိုရင်ပြောရမယ်တုံသင်ပြရမယ်တရက်ထင်းတော့ရတော့မှာမဟုတ်ဘူးရမှာမဟုတ်လာနဲ့ချီပြတော့နေ့နဲ့ချီပြတော့တုံသင်ရအော်ခါနိုင်ရရှိတော့ကိုတူတူတင်းတင်းလာချက်ချင်းတင်းပလိုက်တော့မလိုက်တော့ဘူးလေဖြည်းဖြည်းလေးချင်းလိုက်လာနိုင်လို့ဆိုတော့ဘောလုံးအဲ့လိုတော့ဒါကြောင့်ကျွန်တော်တို့တီဆောက်ပါအခုကျွန်တော်တို့မြန်မာနိုင်ငံကခလေးတွေလေအားလုံးကကြက်လွတ်လွတ်လို့ကြက်ဝတ်လွတ်လွတ်ပဲလွတ်ထားတယ်လေမထိမ့်သိမ့်ထားတယ်အဲ့ဒါကြောင့်အဲ့ဒါကြောင့်အချင်းပါကလာကျွန်တော်တို့မှာကျွန်တော်မိဘများကိုယ်တိုင်လည်းအဲ့လိုနဲ့မိဘတွေကပြန်လွတ်ခဲ့သလားလွတ်ခဲ့လို့ပဲ idea ကိုမရှိတာနော်တချို့တွေကြတချို့ကြတော့မဟုတ်ပါဘူးမိဘစီကန်ရှိရဲ့တဲ့ကိုကကလန်ကစားလွတ်နေတော့ကြောင်းဘောလုံးမလားဒါကြောင့်ပြရတာတွေ့လာမှဘာဖြစ်တာလဲအရှိတကွဲအကျိုးနဲ့ဖြစ်လာတယ်အဲ့ခါမှပြန်ပြင်းလာတော့မလွယ်တော့ဘူးမလွယ်တော့ဒါကြောင့်မိဟာမလောင်ခေပါတော့ပါမလဲတားရငင်းနေစေဖယားသခင်ဤအမှုတော်ကိုတည်အစာတို့မှာဖြည့်စီနေအစာမျိုးမျိုးတို့၏စင်ကြယ်တို့တော်လေတို့သားတိမိ၍လဲเสียเจ้าနဲ့စားတော်တော်သူဤအဖြစ်ရှိအစာမျိုးများစားလို့ရပါလေကိုယ့်ရဲ့အစာเจ้าတို့များဘာဖြစ်ရမလဲမတိတိမိ၍မလဲเสียရဘူးအဲ့လိုဖြစ်တဲ့ဆိုရင်အပြစ်လုပ်တယ်တကယ်27အမေသာဝုသာရှိသတိတော်တော်ရှိကိစ္စမဆာ၍ငေဘူတိမိ၍လက်ဆရာသောအာရိဆရာသောအာရိဆရာသောယောရှာအာရိအမေသာစာချင်းသူတို့ခေတ္တကအမေသာမဆာရဘူးလို့တတ်မှတ်တယ်ထင်ပါရဲ့ကျွန်တော်လည်းမသိဘူးဆိုတော့အမေသာစာချင်းသတိကိုတောက်ချင်းမကိစ္စမဆာငေဘူတိမိလက်ဆရာသောမာရင်ဆရာကြောင့်အားနဲ့ဆရာကြောင့်များကိုဘာလို့မလဲရှောင်ရပြီကိုယ့်ရဲ့စားတောက်ကြောင့်တူများဘာဖြစ်နေလဲဘာမဖြစ်စေရမှာလဲချင်းမိလဲဆရာမဖြစ်စေရဘူးတဲ့မကြံတော့ကဲအငယ်20နှစ်တင်းဒီရုံချင်းရှိပြီကိုယ်အလိုမရောက်ဘုရားသခင်ရှိနိုင်ရှိစီတော့ကိုယ်လည်းခါတော့ဘုမကိုယ်ကိုမစစ်ကြောမစင်ရင်တော့တူဒီမိကလာရှိဘာဘာဆိုလို့တလည်းဒီဥစ္စာဒီယုံချင်းရှိရင်ကိုယ်ကလိုလျောက်ဘုရားသခင်ရှင်းတာရှိစီတော့ယုံတယ်ဆိုရင်ဘုရားသခင်ရှင်းဒီတိုင်းပဲဆက်လုပ်ပါတဲ့နော်ကိုယ်လက်ခံတော့ကိုယ်လက်ခံတော့အမှုမှာကိုယ်ကိုမစစ်ကြောမစင်ရင်လေကိုယ်ကိုမစစ်မကြောမစင်ရင်ကိုယ်လက်ခံတော့အမှုမှာဆိုတဲ့ဥစ္စာပါလေတိလားကိုယ်လှုပ်ဆောင်တဲ့ကိုယ်ပြောဆိုတဲ့ကိုယ်စားတောက်တဲ့အရာအားလုံးပေါ့လေနော်ကိုယ်မစစ်ကြောမစင်ရင်လေမင်္ဂလာရှိတယ်ဆရာဆရာကိုစားတဲ့တောက်တဲ့အတွက်ကြောင့်ပြောဆိုတဲ့အတွက်ကြောင့်နော်လုတ်ကန်တဲ့အတွက်ကြောင့်တော်လာတဲ့အတွက်ကြောင့်စစ်ကြောစရာရှိတယ်ဆိုရင်တော့မကောင်းဘူးလေ
ဟုတ်လားမလားကျွန်တော်တို့တော်မြားတွေ့ထင်းမြင်နေဆရာဆွေမကောင်းဘူးလေဟုတ်လားမလားပြီးတစားမနဲ့ကျွန်တော်လားလျှောက်တယ်ဆိုရင်တိတ်ကောင်းမှာမလားမကောင်းတော့တင်းတို့ဆရာတယောက်ပြီးတစားမနဲ့ဒီနိုင်ငံမှာရှိဘူးတဲ့ပြီးတစားမနဲ့မားတာလေအဲ့ဒါမျိုးမကောင်းဆိုတော့ကကျွန်တော်တို့အကြောင်းတော်မြားဘာဖြစ်ရမှာလဲမလေးဆရာကဲအငယ်23ယုံမာတော်သူတွေစားရင်ယုံကြည်တော်စိတ်မရှိပဲစားတော့ကြောင်းအဖြစ်စီခြင်းကိုခံရ၏ယုံတော်စိတ်မရှိပဲကြင့်သမျှတော့ကြည့်လို့ဒီအဖြစ်ရှိကြ၏တဲ့ယုံမာတော်သူတွေစားလေယုံမာတော်သူတို့ကအမေသားမစားကောင်းဘူးလို့နော်ဒီမှာဝက်သားလို့မပြောနော်တွေ့လားခုနကပြောတယ်အမေသားလို့ပြောတယ်ဆုံးလာကျွန်တော်တို့ခေတုံးကမသိဘူးအမဲသားမစားရဘူးလို့တို့ပြည့်ညက်ထားတဲ့ချိန်ပိုင်းအဲ့ဒါကြောင့်အမဲယုံမာတော်စိတ်နဲ့စားတယ်ဆိုရင်အော်သူကအမဲသားစားရင်မကောင်းဘူးလို့စားရင်အဖြစ်ရှိသလားရှိတယ်တဲ့အဲ့လိုရှိတဲ့ချိန်နဲ့စမစားနဲ့ယုံကြည်ခြင်းစိတ်မရှိဘဲနဲ့လုပ်တယ်မြတ်ဟာပါလေအဖြစ်ရှိတယ်ဒါကြောင့်အဖြစ်ဆိုတာကကျွန်တော်တို့ကဒုစိအဖြစ်ပဲတိထကြတယ်သူစည်ရဲ့ပြည့်တဲ့များရှိသေးတယ်။သူစည်ရဲ့ပြည့်ဆိုတာကောင်းလူအမြင်မှာပြင်တော့ကောင်းသလား?ကောင်းတယ်။ကောင်းတယ်။အတိုင်းမဲ့ကောင်းသလားဘုရားသခင်တော်တော်ဟုတ်သလား?ဟုတ်ဟုတ်။သူများတိမိလဲဆရာရှိသလား?ရှိတယ်ဆိုရင်မလောက်တာကောင်းတယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းမရှိသေးတဲ့လောက်သမ ्या ဟာဘာရှိသလဲ?ရှိတယ်။အဖြစ်ရှိတယ်။ဒါကြောင့်ကျွန်တော်တို့လောက်သမ ्या ဘာဖြစ်လောက်ရမှာလဲ?ယုံကြည်ခြင်းအဖြစ်လောက်ရမှာ။ယုံကြည်ခြင်းအဖြစ်လောက်ရမှာ။ကဲဒီခန်းကြီးဆက်လေးထဲမှာဘာတင်ခန်းစာတွေခင်ဗျားတို့သိမလဲဒုရဘာမိယတို့အစာတောက်တို့ဟာဘာဖြစ်လဲတီမီလေးဆရာဆိုရင်မဖြစ်စေနဲ့အဲ့ဒီနိဘာဖြစ်လဲတယောက်နဲ့တယောက်ဘာဖြစ်လဲဖြီးမှကုန်ကြီးရမယ်တီဆောက်ဆရာဖြစ်ရမယ်တီမီတီဆောက်ဆရာလည်းပဲပဲဖြစ်ရမယ်နော်ပြီးတော့ထွေရာတွေဒီယူဆိုက်ချင်းဖြစ်ကောင်းနေတယ်။အဲထွေရာမင်းကစားတောက်ချင်းနဲ့နီးရတွေစောင့်ချောင်းရှောက်ချင်းအဖြစ်ကဲရင်ချင်းတို့ရောက်တော့မရောက်တာဆိုင်သလား။မဆိုင်ဘူး။မဆိုင်ဘူး။ကောင်းမချင်း။နော်။အသက်ရှင်အသက်ရှင်လည်းခရစ်တော်တွေတည်ရင်ခရစ်တော်တို့အဲအသက်ရှင်လည်းဘုသူတက်ဖြစ်ရမလဲ။ခရစ်တော်တွေ့ရှင်လည်းဘုသူတက်ရှင်ရမလဲ။ခရစ်တော်တွေ့ရှင်။ကျခုတော့ကျွန်တော်တို့ကဘာဖြစ်နေတယ်လဲ။ကိုယ်တွေ့ကိုယ်တွေ့ဖြစ်နေတာ။တချို့ကကိုယ့်အတွက်တချို့ကကိုယ့်ရေးစားအတွက်ဖြစ်တာတချို့ကသူတွေဘာအတွက်ဖြစ်နေတာကိုကိုယ်တိုင်အတွက်ဟုတ်ပါမလားမဲသူအတွက်ဖြစ်ရမှာလဲတခင်ဖေးအတွက်ဖြစ်ရမယ်ဘာကြောင့်လဲဆိုတော့အာလူတိုင်းကမဲသူရှိမှပြတ်တိုးထောက်ရမှာလဲဖြစ်တော်ရှိမှပြတ်တိုးထောက်ရမယ်ဒါကြောင့်ကျွန်တော်တို့တတိထားဖို့လိုတယ်ဟုတ်တောင်းကြရအောင်Hallelujah ဖခင်တဲ့ခင်ကိုရောရှင်သာကြီးစိုးတော်ချီးမွမ်းတယ်ယခုယောမခန်းကြီးဆက်လေးတိုင်အောင်ကိုရောရှင်တွေတုံသင်တယ်ယခုချိန်မှာကေတင်ချင်းအကြောင်းတွေမဟုတ်တော့ဘဲဣတိလလူတွေရဲ့အကြောင်းမဟုတ်တော့ဘဲခရိယန်တက်တာ night လိုက်ရှောင်းရမယ့်အရာတွေကျင့်ဆောင်ရမယ့်အရာတွေကိုပြောပြခြင်းဖြစ်ပါတယ်ကိုရောရှင်တွေကျွန်တော်တို့ကိုသိတယ်ကျွန်တော်အစားတောက်အဖြစ်လည်းမဟုတ်နောက်ဒီရဲ့ဆောင်ရှောက်ခြင်းအဖြစ်လည်းမဟုတ်ကျွန်တော်ကြိုက်တယ်လို့ညီချင်းအဖြစ်နဲ့မောကိုရောရှင်နဲ့အလိုတော်အတိုင်းအသက်ရှင်ဖို့တာလည်းဖြစ်တဲ့ကြောင်းဘောဖောင်ရခင်ကိုတိုင်းကိုကြိုက်စိတ်ကြိုက်မတက်မရှင်တော့မယ်ကိုရောရှင်ဖို့တော့ငါတည်ပြီးတော့ရှင်ဖို့ဖြစ်တဲ့ကြောင်းတွေကိုကျွန်တော်သိရပါပြီကျွန်တော်ရဲ့ပြောဆိုတက်တည်ခံခြင်းပြုံးမှုခြင်းလှုပ်ဆောင်ခြင်းတောင်းလာခြင်းအဖြစ်ကိုရောရှင်ရဲ့ဘုံတော်ထင်ရှားဖို့တာဖြစ်ကြောင်းကိုရောရှင်လိုတော်ရှိတယ်ဒါကြောင့်ဘောဖောင်ရခင်ယနေ့ညတင်ကြသမျှဒီလက်တွေ့အကောင်အထည်ပေါ်ပြီးတော့ဘောရရှင်ကောင်းကြီးခံစားစေတော်သူများဖြစ်မိကြောင်းခရစ်တော်နာမဖြင့်ဆုတောင်းဆက်ကအနန္တကြပါလေဖခင်အာမင်